ကိုရီဟောက်စနေရဲ့ပီရင်ချပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာတော့ဆရာမင်းသိန်းခိုင်ရွှေရန်ထူလင်းရဲ့၆ကနေ့သမားများအတွက်၂၀၂၂ခုနှစ်တနစ်စာဟောစတန်ကိုတင်ဆက်ပေးမှာဖြစ်ပါတယ်အင်္ဂလိပ်ရဲ့၆ရက်၅ရက်၂၄ရက်တွင်မှာမွေးဖွားတဲ့သူတွေက၆ကနေ့သမားများဖြစ်ပါတယ်၆ကနေ့သမားတွေကခရစ်သက်ရဲ့၂၀၂၂ခုနှစ်မင်္ဂလာနှစ်သစ်မှာတော့ကန်ဂျမာဟာအကောင်းမှအစ အစိုးမအကောင်းသူစောက်ထိုးမှုမျိုးရောက်ရှိသွားတတ်ပါတယ်အပြောင်းအလဲကြီးကြီးမားမားဖြစ်တတ်ပါတယ်စီပေါ်ရေးငွေကြီးလုပ်ငန်းဆောင်တာရွယ်ချက်များအတွက်လဲတအားကောင်းနိုင်တယ်လို့တအားလဲညံ့သွားတတ်ပါတယ်သူတစ်ပါးအတွက်တစ်စက္ကန့်ဖြစ်တတ်တာကြောင့်အဆဆရရရတတိထားပြီးဖြတ်တန်းတင်ပါတယ်မိမိရဲ့အောင်မြင်မှုတွေကိုသူတစ်ပါးနောက်ဆက်တတ်ပါတယ်စိတ်ပူစရာစိတ်အနှောက်အယှက်ဖြစ်စရာအတိုက်အခံအခက်အခဲများ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီကန
kao ngā bā lēm mē, shī mātū tā nā mā sō tā, shī dū yā kē, nā sō yā kē chī nī mā zōng dū yā tāp bārē, a jēn sī yuē chā mā lē, chī ngō chān jā bī mā ao mīn tāp bārē, mā mīo lēm bē a jūy kē sā, ngūy kē sā, nī nā bīā sī ā mā pīā tāp bī, tū tā bā jūy ā mā kēn bī kē rē kē sā mā jūy, gō gā tā wā yū yā tāp bārē, tū tā bā jau dō nā lē kē yā tāp bārē, tā jau dī nī tē mā, tū tā bā jūy ā mā kēn nā, tā tī lāi tā mīo rī mā lō tē mā wū. มิมี่ย่าแม่คุยเยก้าวเหนียวเลยตุ๊ดบ้าก็ย่าชีตั๋วจับปาเรเปเลอกูมะซูเปเฉินนี่กูมะซูสึกชีเล็กชีก้าวอี้อี้เนี่ยผิดตันมางวยจี้เนี่ยปะตะปี้เปียวย่าหยังย่าเสียไปเสียงวยเมียทิ้งง่อจั่นจาเนี่ยจับปาเรงวยจี้กิษาเมียสึกปูทิ้งง่อบีมาอ๋อมเมงวยจี้กิษาเมียมะส่นซาตันมาอูตุ๊ดบ้าฉอกฉะระคันย่าจับปาเรตุ๊ดบ้าก็เน่นาคันกุญญียาจับปาเรอฉิเยมาอะสินปีดะลุโลมะปีดะลุโล จ้อไม่อยากตองไม่อยากขึ้นนี่มั้ยเป็ดไม่รู้กวนไม่รู้ขึ้นนี่ตัวเนี่ยเล็กชื่อจีนนี่ได้จั่นจาเนี่ยจับไปชื่อตัวบอกกูอลุไล่น้าเลยขึ้นลุปีเนี่ยมั้ยอนิจนาคันปีเนี่ยจับไปอินทองยิ้มมาတော့กาวแลไม่กาวซูแลไม่ซูได้จีนนี่ใช่มั้ยตะคาเตียนเตี่ยวเม็ดน่ะเตี่ยวไม่จี้ขึ้นมั้ยเนี่ยจ้อไม่ได้ขึ้นนี่มั้ยมิมี่บักกะตานาเลยขึ้นลุอลุไล่ปีเนี่ยจัดเต ชีดูยาแค่นอกสู้ยาแค่ฉินีเมียเลยจုံยาตับปาเรดีนี่มาจုံด้วยยาနိုင်ดาริกาတော့เจอลุกไก่จันซียွယ်เฉเมียชิงง่อจั่นจาบีมาอ๋อมเย็นตะชิงเนี่ยงวยอวยเมียต่อเลยอะแพ่ไม่ตินผิดเนตะชิงตองมิมิเนเองแค่ก้าวยินเป้เญ่นะสาเป้มานายี้ปอยินไม่ตั้วเต็มมาอูไม่ผิดไม่เนตั้วยายินเตยอกะม้อเนี่ยก้าวช่อเป็ดปา4အငိမ့်နေရမှာရှိပဲလှူရှားနေရတဲ့ချင်း5ကျမ်းမာရေးတစ်ခုပြီးတစ်ခုညံ့တက်ပြီးသွေးထွက်တန်ယူဖြစ်တဲ့ချင်း6ညီအတွက်အမွေအတွက်စကားအကြီးကျယ်ပြောရတဲ့ချင်းခုနှစ်ပေါ်တူဟုနဲ့ရာရာလာဝအကြောင်းပြုပြီးငွေကြီးအကျိုးမြတ်များရတဲ့ချင်း7သူတစ်ပါးရဲ့အကြောင်းမဲ့ဆွဆွဲပြောဆိုခြင်းခံရတဲ့ချင်း ဒစေဟိုလိုလိုဒီလိုလိုနဲ့အချိန်တွေကုန်သွားတဲ့ချင်းစက်တဲ့လုပ်ငန်းတဲ့စီးပွားတဲ့လောက်ကင်ဖို့အကြောင်းတွေပေါ်လာတဲ့ချင်းစနစ်ပစ္စည်းများကိုထုခွဲရောင်းချပြီးလုပ်ငန်းတဲ့လှုပ်ချင်စိတ်ပေါ်နေတဲ့ချင်းတို့ဖြစ်ပါတယ်ဒီနှစ်မှာအကျိုးပေးတဲ့ဆောင်ကတော့ဂေါ်မုတ်ကြောက်အနီရောင်ကြောက်ခဲမဖြူနဲ့ငွေဖြစ်ပြီးအကျိုးပေးအရောင်ကတော့အနီရောင်ခရမ်းရောင်ကြက်သွေးရောင်တို့ဖြစ်
Garo, Mibe, Lessene, Bulani Pippi, the Titatine Yoga Garo, Ayunjo, Ajone, Yipia Yoga Rupchapare, Gangon Siri Niriga, Jatabri, Tauja, Inga Pippi, Ajubi Gone Yenek Nanri Garo, Tong, Sane, Nasate, Tongse, Chow, Sanga, Nasali, Go, Sashi, Nasakono Pippare, Jetiani Negaro, ကျမ်းမာရေးမကောင်းသူကိုစေဝါတက်စာနိုင်ငွေကြေးများမကြာခဏလူတန်းပေးပါအစင်မပြေမှုများအခက်အခဲများကြုံတွေ့နေရပါကမိမိရဲ့ဇက်ပုံကိုနေရမှာဆက်နနိုင်ကြအောင်စောက်ထိုးကတ်ထားခြင်းကိုမကြာခဏပြုလုပ်ပေးပါအထူးရဲ့တရားကတော့ကန်တအားညံ့လင်းမွေးနေညဝိအိတ်ထားတဲ့အဝတ်တစုံကိုနောက်နေ့မနက်ရေးတဲ့မျိုးပြီးငါးမှာရှိတဲ့မကောင်းတဲ့ကံအခိုင်ညံ့တွေပါသွားပါစီလို့စွတ်ကြောင်းပါ
ဒီပင်းချင်တာကတော့စိုးရင်စိတ်ပူစရာမလိုပါဘူးပိသားရဲ့ရတရားတွေကိုမကြခဏချေပေးခြင်းအဖြစ်မကောင်းတဲ့ကံအညံ့တွေပြပြပြီးကံကောင်းခြင်းများကောင်းကျိုးချမ်းသာများကိုရရှိခံစားရပါလိမ့်မယ်။ဆရာမင်းသိန်းခန့်ရှင်ရန်ထူလင်းရဲ့အိဋ္ဌသဘောဆောင်သည့်ကောင်းသောဟောချက်များမှန်ကန်၍အနိဋ္ဌသဘောဆောင်သည့်မကောင်းသောဟောချက်များတက်တက်စင်အောင်လွှဲမပါစေတည်း။